မင်္ဂလာပါရှင်ဒီဗီဒီယိုဖိုင်လေးကတော့ကျောင်းသူကျောင်းသားများကိုအခန်းနှစ်ခန်းကြီးရဲ့ပေါ့နော်ဒုတိယပိုင်းကိုတင်ပေးမယ့်ဗီဒီယိုဖိုင်လေးဖြစ်ပါတယ်ပထမအဆုံးခန်းကြီးလေးအနေနဲ့ကျောင်းသားများကိုအားနည်းသောနဲ့ဆိုင်တဲ့ခန်းကြီးလေးတင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ခေါင်းသွားခေါင်းစဉ်လေးကအားနည်းသောဆိုပြီးတော့ခေါင်းစဉ်လေးတက်လိုက်ပါမယ်အဲ့တော့စွဲနည်းလေးဆွဲပြပါမယ်10ချက်ဆိုပြီးရှိပါတယ်သူ့ကိုမြင်တာနဲ့မှတ်မိအောင်ဘယ်လိုမှတ်မလဲဆိုရင်ဒါလေးက၄ခိုင်းလေးတွေမှတ်ပါမယ်၄ခိုင်းမှာရှိရဲ့ကျိုးလေးတွေပေါ့နော်၄ခိုင်းရဲ့ကျိုးလေးတွေကျိုးတက်ထားတယ်ပေါ့နော်ဒါလေးကလည်းကျိုးလေးတစ်ချောင်းဒါကကျိုးတစ်ချောင်းဒါကကျိုးတစ်ချောင်းကျိုးနှစ်ချောင်းလို့ယူဆလိုက်ပါမယ်အဲ့ဒီမှာမှာ၄ခိုင်းကျိုးလေးနှစ်ချောင်းမှာမှာဒါကကျိုးမှာအဖွားလေးတွေထွက်နေတယ်လို့မှတ်ပါမယ်နော်ကျိုးပြက်ခါနီးလို့အဖွားလေးတွေထွက်နေတယ်လို့မှတ်ပါမယ်ကျိုးကနှစ်ချောင်းရှိရင်တော့မှပဲဒီလိုအဖွားထွက်ပြီးပြတ်တော့မယ်ဆိုရင်အားနည်းနေပြီလို့မှတ်မယ်အားနည်းနေပြီပြတ်တော့မယ်ဆိုရင်လေသူကအားကောင်းကောင်းနဲ့အဝေးကိုရောက်လို့ပြစ်လို့မရတော့ဘူးအားနည်းနေပြီလို့မှတ်ပါမယ်ကျိုးနှစ်ချောင်းရှိရင်တော့မှပဲခုလိုမျိုးပြတ်တော့မယ်အမွေးဖွားဖွားလေးတွေဖြစ်နေပြီဆိုရင်ပြတ်တော့မယ်အမွေးဖွားဖွားလေးတွေဖြစ်နေပြီဆိုလို့ရှိရင်အားနည်းသွားပြီလို့မှတ်ပါမယ်နော်လေးကိုအဝေးကိုရောက်မပြစ်နိုင်တော့ဘူးအားနည်းသွားပြီလို့မှတ်ပါမယ်လေးကြိုးလေးပေါ့နော်လေးကိုင်းကြိုးလေးကနှစ်ချောင်းရှိရင်တော့တစ်ချောင်းနဲ့မတက်ဖ ೇನೆ နှစ်ချောင်းတက်ထားရင်တော့အမွေးဖွားဖွားဖြစ်နေပြီဆိုရင်ပြတ်တော့မှာမလို့အားနည်းသွားပြီလို့မှတ်ပါမယ်အားနည်းသောခန်းကြီးကိုတစ်ခါလေးကြောက်လို့ရှိရင်နဲ့ယောဝါဤလို့လည်းထွက်တယ်တဲ့ယောဝါဤလို့ထွက်တယ်တစ်ခါလေးကြောက်လို့ရှိရင်တော့ဘာလို့ထွက်လဲဆိုလို့ရှိရင်နဲ့သွားဂျက်ခုလို့ထွက်ပါတယ်တဲ့အဲ့တော့ဘယ်လိုမှတ်မိအောင်မှတ်မလဲဆိုရင်အားတွေယော့လာတဲ့ဝပြီဆိုရင်လို့မှတ်မယ်အားရရော့လာတယ်ဝပြီဆိုရင်ဝတဲ့လူတွေကလေအားကောင်းမောင်းတဲ့လုပ်လို့မရတော့ဘူးသူ့ရဲ့ခန္ဓာကိုယ်သူမနိုင်ဖြစ်နေရပါတော့ရော့လာတယ်အားရရော့လာတယ်ဝပြီဆိုရင်လို့မှတ်မယ်ရော့ဝဤဆိုတာအားနေတော့အားကောင်းသောကြောင့်ဘလို့သိမိခဲ့လဲဆိုရင်ဆွတ်ဆက်ပြီးတော့ယောဂလေးခြင်းကနေလုပ်လို့အားကောင်းလာတယ်လို့မှတ်ပေးခဲ့တယ်ဒါကကြတော့ရော့လာတယ်အားရရော့လာတယ်ဝလာပြီဆိုရင်ပေါ့နော်ရော့ဝဤဆိုရင်အားနေတော့လို့မှတ်မယ်နောက်တစ်ခုကကြတော့ဒီခါလေးကြရင်ဂျက်ခုလို့ထွက်တယ်အဲ့တော့ဂျက်ခုပေါ့နော်ဂျက်ခုဂျက်ခုလို့ခေါ်တဲ့ဂျက်ခုထဲတွေပေါ့နော်ဂျက်ခုထဲတွေဝတ်လို့ရှင်လဲသူကအလေးကြီးတွေမို့လို့ဟိုကောင်းကောင်းမသေးဘူးပေါ့နော်ကောင်းကောင်းမလှုပ်ရှားနိုင်လို့အားနေသွားတယ်လို့မှတ်မယ်နော်ဂျက်ခုထဲတွေဝတ်လို့ရှင်လဲအားနေတယ်လို့မှတ်မယ်ယော့လာတယ်ဝပြီဆိုရင်လဲအားတွေနည်းလာတယ်အားယော့လာတယ်လို့မှတ်မယ်ယော့ဝါးကြီးဆိုရင်အားနေတော့ဂျက်ခုလို့ခေါ်တဲ့ဂျက်ခုထဲတွေဝတ်လို့ရှင်လဲအားနေတယ်လို့မှတ်ပါမယ်နော်အဲ့တော့သူ့ရဲ့တွဲလုံးလေးတွေကိုကြည့်ကြရအောင်သူရဲ့ဒီအာနေသောခန်းကြီးနောက်မှာဤလေးသာထွက်မယ်ဆိုရင်ယောဝါဤဆိုတာအာနေသောကိုပြောတာပါအာကောင်းသောနဲ့အာနေသောနဲ့ပေါင်းတာကိုကြတော့ခေါ်ဂျက်ခုလို့ထွက်ပါတယ်အာကောင်းသောနဲ့အာနေသောပေါ့နော်အာကောင်းတာနဲ့အာနေတာနဲ့တွဲတာကိုကြတော့ခေါ်ဂျက်ခုလို့ထွက်တယ်ဒါကခေါ်ခနောဆံပြုတ်တွေစာရင်အာကောင်းတယ်ဆိုပြီးခေါ်ဆိုပြီးသင်မှတ်ပေးခဲ့ပါတယ်ဒါကအာနေသောကိုကြတော့ဂျက်ခုထဲတွေဝင်ရင်အာနေသောလို့မှတ်မယ်အဲ့တော့ခေါ်ဂျက်ခုဆိုတာအာကောင်းတာနဲ့အာနေတာနဲ့တွဲနေတာကိုပြောတာပါနော်အကောင်တော့အာနေတော့ဗောနော်နောက်တစ်ခုခန်းကြီးလေးတင်ပေးပါမယ်နောက်တစ်ခုခန်းကြီးလေးကကြတော့၄သောဆိုတဲ့ခန်းကြီးလေးပါ၄သောဗောနော်၄သောနဲ့ဆိုင်တာမို့လို့ခေါင်းစဉ်လေးက၄သောဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်သူ့ရဲ့ဆွဲနီးလေးက1ချက်ဆောင်းဆောင်းလေးနော်ပြီးတော့2ချက်3ချက်
တစ်ချက်နှစ်ချက်သုံးချက်လေးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ဒီအရည်ရဆက်တယ်နော်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်ဆိုပြီးဆွဲချပါတယ်ပြီးတော့နောက်တစ်ခုကတစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်7ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်7ချက်9ချက်ဆိုပြီးဆွဲပါတယ်အဲ့တော့သူ့ကိုမြင်တာနဲ့မှတ်မိအောင်ဘယ်လိုမှတ်မလဲဆိုရင်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်7ချက်9ချက်ဆိုပြီးဆွဲတာပေါ့နော်သူ့ကိုမြင်တာနဲ့မှတ်မိအောင်ဘယ်လိုမှတ်မလဲဆိုရင်ဒီပေါ့နော်ဒီအပေါ်ပိုင်းနဲ့အပေါ်တစ်ချက်နဲ့အောက်တစ်ချက်နဲ့ဖယ်လိုက်ပြီဆိုရင် तू ကဘာနဲ့တူလဲဆိုတော့ကားခန်းကြီးနဲ့တူပါတယ်ဒီအပေါ်ဆုံးတစ်ချက်နဲ့အောက်ကတစ်ချက်နဲ့ဖယ်ပြီဆိုရင်အလဲကောင်းကဒါကစမ်းစဲ N5 တင်တဲ့မှာတော့ဒါကဒီအကားခန်းကြီးကိုမှတ်ပေးခဲ့ပါတယ်နော်ကားခန်းကြီးကလဲခွက်ရဲ့ဘယ်ဘက်မှာရှိတာ10သီးတစ်ဖက်မှာရှိတာ10သီးတစ်ဖက်မှာရှိတာ10သီးဘာတွေလဲဆိုရင်ကားတွေလို့မှတ်ပေးခဲ့တယ်ဒါကကားခန်းကြီးပေါ့နော်အလဲကောင်မှာရှိတာကားဒီတစ်ချက်နဲ့ဒီတစ်ချက်နဲ့ဖိရင်ကားပေါ့နော်အဲ့တော့ကားကိုမှဒီဘက်ကတယောက်မှတာပဲဖြစ်ဖြစ်ဒီဘက်ကနေပဲတယောက်ထဲမှတာပဲဖြစ်ဖြစ်လေးတယ်လို့မှတ်ပါမယ်ကားတစ်စီးလုံးကြီးကိုဒီဘက်ကနေပဲတယောက်ထဲမှမှာဒီဘက်ကနေပဲတယောက်ထဲမှမှာတစ်ချက်ပါလို့တယောက်လို့မှတ်ပေးခဲ့တာเนาะဘယ်ဘက်ကနေပဲတယောက်ထဲမှမှာ၄တယ်လို့မှတ်ပါမယ်เนาะအဲ့တော့၄သုံးနဲ့ဆိုင်ရင်ခန်းကြီးသူ့ကိုမြင်နာနေအသူ့ရဲ့အတန်အတွက်ကလေးကအိုမိုအီလို့ထပ်ပါတယ်အိုမိုအီဆိုတာ၄သောပေါ့เนาะတခါလေကြလို့ရှိရင်တော့ဘာလို့ထွက်လဲဆိုရင်ဂျူးလို့ထွက်ပါတယ်ဂျူးတခါလေကြရင်ဂျူးလို့ထွက်ပါတယ်အဲ့တော့ဂျူးလူမျိုးတွေကအလေးကြီးတွေတောင်မနိုင်တယ်လို့မှတ်ပါမယ်နော်ဂျူးလူမျိုးတွေကလေကိုမြန်မာနိုင်ငံသားလေးဆိုအရက်ပူတာတွေနဲ့အကောင့်သေးတာနဲ့နိုင်ငံသားသားကြီးတွေဆိုရင်အရက်ကြီးကလည်းအရှိကြီးတန်တန်မာမာကြီးတွေပေါ့နော်အဲ့ဒါကြောင့်မလို့ဂျူးလူမျိုးနိုင်ငံသားသားတွေဆိုရင်အလေးကြီးတွေတောင်မနိုင်တယ်လို့မှတ်မယ်လေးတော်ခန်းကြီးကတခါလေးကြာရင်ဂျူးလို့ထွက်တယ်ခါလေးကြာရင်အိုမိုကြီးလို့ထွက်တယ်အိုမိုအိုမိုလေးလိုက်တာအဲ့လိုမျိုးပြောရလေတချို့ဆိုအာမီနိတ်တန်လီနဲ့အိုမိုအိုမိုအရင်လေးတာပဲလို့ပြောရလေအဲ့လေးတော်ခန်းကြီးကိုအိုမိုကြီးလို့လည်းထွက်တယ်အဲ့တော့ကြည့်ကြည့်အောင်ဒီမှာလေးတဲ့ခန်းကြီးနောက်မှာ e လေးတာထွက်မယ်ဆိုရင် omo e ဆိုတာလေးသောဆိုတဲ့အဓိပ္ပာယ်ပါလေးသောခန်းကြီးနဲ့ဒါကကြီးမားသောခန်းကြီးပေါ့နော် n5 မှာတင်ခဲ့ပြီးသွားပြီလေးတာနဲ့လေးလေးနက်နက်တွေးရပြီးတော့ကြီးမားတဲ့ဟာတွေကအရေးကြီးတယ်လို့မှတ်ပါမယ်နော်လေးလေးနက်နက်ခေါင်းထဲမှာလည်းလေးလေးနက်နက်တွေးရတယ်ပြီးတော့ကြီးကြီးမားမားကိစ္စတွေဆိုရင်ကို့အတွက်အရေးကြီးလို့မှတ်ပါမယ်ဒါကဂျူးလို့ထွက်တယ်ဒါကဒိုင်းလို့ထွက်တယ်ဂျူးဒိုင်းနာဆိုတာအရေးကြီးသောဆိုတဲ့အဓိပ္ပာယ်ပါဂျူးဒိုင်းနာလေးလံပြီးတော့ကို့အတွက်ကို့စိတ်ထဲမှာလေးလံပြီးကြီးမားတဲ့ကိစ္စတွေကအရေးကြီးလို့မှတ်ပါမယ်။နောက်တစ်ခုကဒါကခန္ဓာကိုယ်ခန်းကြီးပါ။ခန္ဓာကိုယ်ခန်းကြီးပေါ့နော်။အဲ့ဒါနဲ့ခန္ဓာကိုယ်ခန္ဓာကိုယ်ခန်းကြီးနဲ့နောက်တစ်ခုကကြာတော့ဗာလဲဆိုရင်ဒီခန်းကြီးကကြာတော့ဒါကတော့မှတ်မပေးတော့ဘူးနော်။ဒါကကြာတော့ဗာလဲဆိုလို့ရှိရင်ဒီခန်းကြီးကကြာတော့လေးသောခန်းကြီးနဲ့ပေါ့နော်။ခန္ဓာကိုယ်အလေးချိန်ဖြစ်သွားပါတယ်တိုင်းကျူးဆိုတာခန္ဓာကိုယ်အလေးချိန်ကိုပြောတာပါနော်တိုင်းကျူးဆိုတာခန္ဓာကိုယ်အလေးချိန်ကိုပြောတာပါတိုင်းကြည့်တယ်ပေါ့နော်ဂျူးလူမျိုးတွေရဲ့ခန္ဓာကိုယ်အလေးချိန်ကိုတိုင်းကြည့်တယ်လို့မှတ်ပါမယ်တိုင်းကြည့်ရဲ့ဘယ်လောက်ရှိလဲပေါ့ဒီလောက်တောင်အလေးရိုတည်နိုင်တာတိုင်းကြည့်တယ်ဂျူးလူမျိုးတွေရဲ့ခန္ဓာကိုယ်လို့မှတ်မယ်တိုင်းကျူးဆိုရင်ခန္ဓာကိုယ်အလေးချိန်ကိုပြောတာပါနောက်ခန်းကြီးလေးတစ်လုံးတင်ပေးပါမယ်နောက်တစ်ခုကကြတော့ပေါ်သောနဲ့ဆိုင်တဲ့ခန်းကြီးလေးပါပေါ်တော့နဲ့ဆိုင်တဲ့ခန်းကြီးလေးမို့လို့ခေါင်းစဉ်ကပေါ်တော့ဆိုပြီးခေါင်းစဉ်တက်ပေးလိုက်ပါတယ်သူ့ရဲ့ဆွမ်းနီးလေးကတစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်7ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်7ချက်9ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်9ချက်10ချက်
တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်9ချက်10ချက်9ချက်10ချက်11ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်9ချက်10ချက်9ချက်10ချက်11 12ချက်ဆိုပြီးရှိပါတယ်12ချက်ဆိုပြီးရှိရပါတော့ဒါကတော့အမီလေးရှင်းသွားလို့ပြန်ပြီးဆွဲပြပါမယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်9ချက်10ချက်9ချက်10ချက်11ချက်12ချက်ဆိုပြီးရှိရပါတော့သူ့ကိုမြင်တာနဲ့မှတ်မိအောင်ဘယ်လိုမှတ်မလဲဆိုရင်ဒီဘက်ကခန်းကြီးကကားခန်းကြီးပါဒီဘက်ကဒါလေးကကြတော့ခတာခဏရဲ့နှုလေးနဲ့တူပါတယ်နှုပေါ့နော်ဒီဘက်ကခန်းကြီးကကြတော့မြေကြီးခန်းကြီးပါအဲ့တော့ကားနဲ့ပေါ့နော်ကားနဲ့မြေကြီးတွေကိုကားနဲ့ပေါ့နော်နှုနှုဆိုတဲ့ကောင်မလေးကမြေကြီးတွေကိုလာပြီးကူးတယ်ပေးတဲ့အတွက်ကြောင့်ပေါ့သွားတယ်လို့မှတ်ပါမယ်သူကပထမတော့ကသူ့ကသူပေါ့နော်လက်နဲ့မပြီးတဲနေတာပေါ့တဲနေတော့နှုနှုဆိုတဲ့ကောင်မလေးကနေပြီးတော့လာပြီးတော့မြေကြီးတွေကိုကူးပြီးတော့တဲပေးလို့ပေါ့နော်ကားနဲ့လာတဲပေးလို့ကိုအတွက်ပေါ့သွားတယ်လို့မှတ်မယ်ကိုကလက်နဲ့တဲရတာလေးနေတဲ့အချိန်မှာမြေကြီးကားနဲ့ပေါ့နော်ကားနဲ့လာပြီးတော့နုနုဆိုတဲ့ကောင်မလေးကမြေကြီးတွေကိုကူးတဲပေးတဲ့အတွက်ကြောင့်ပေါ့သွားတယ်လို့မှတ်ပါမယ်ဒီခန်းကြီးလေးကိုမြင်နိုင်ပေါ့သောဆိုတဲ့ခန်းကြီးလေးလို့မှတ်ပါမယ်နော်သူ့ကိုအတန်ထွက်တွေကဘာတွေထွက်လဲဆိုလို့ရှိရင်တစ်ခါတလေကြာလို့ရှိရင်တဲ့သူကခါရူအီလို့ထွက်ပါတယ်တခါလေကြာလို့ရှိရင်ခါရူအီလို့ထွက်တယ်တခါလေကြာလို့ရှိရင်ဘာလို့ထွက်လဲဆိုရင်ねခဲလို့ထွက်တယ်ခဲဤပေါ့နော်တခါလေကြာရင်ခါရူအီလို့ထွက်တယ်တခါလေကြာရင်ခဲလို့ထွက်တယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ကားရဲ့ဆိုရင်ခါလို့တောင်ရတယ်ပေါ့နော်ခါလို့တောင်ရတယ်ဘာဖြစ်လို့လဲဆိုရင်ပေါ့လို့လို့မှတ်မယ်ဥမာစာရွက်ကလေးတွေပါလေဆိုရင်ခါလို့တောင်ရတယ်ဘာဖြစ်လို့လဲဆိုရင်ပေါ့လို့လို့မှတ်မယ်ဥမာပေါ့ဒီကြောက်တုံးတွေဘာတွေကိုခါလို့မရဘူးလေစာရွက်ကလေးပါလေဆိုရင်ခါလို့တောင်ရတယ်ပေါ့နော်အဲ့ဒါပေါ်လို့လို့မှတ်မယ်ခါရူအီကပေါ်တော့သူ့ရဲ့အတန်တွေကခဲလို့လဲထွက်တယ်ပေါ့နော်မြေကြီးခဲတွေကိုတဲနဲ့လာတဲပေးတယ်မြေကြီးခဲတွေပေါ့နော်မြေကြီးခဲတွေကိုကားနဲ့လာတဲပေးတာနုနုကအဲ့ဒါကြောင့်မလို့ပေါ်သွားတယ်အဲ့တော့မြေကြီးခဲဆိုတော့ဒါကခဲလို့လဲထွက်တယ်လို့မှတ်ပါမယ်နော်ခဲလို့လဲထွက်တယ်လို့မှတ်မယ်အဲ့တော့ဂဲလုံးလေးတွေကပေါ်တယ်လို့မှတ်လဲရတယ်နော်ကြောက်တုံးထက်ဆိုင်ဂဲလုံးလေးတွေကပေါ်တယ်လို့မှတ်မယ်ခဲလို့လဲထွက်တယ်ကြည့်ကြည့်အောင်အဲ့ဒီတော့ဒီမှာပေါ်တော့ခန်းကြီးရဲ့နောက်မှာအီလေးသာထွက်မယ်ဆိုရင်ခါရူအီဆိုတာပေါ်တော့ဆိုတဲ့အဓိပ္ပာယ်ပါဒါကပေါ်တော့ဆိုတဲ့ခန်းကြီးရဲ့ဒါကပါလဲဆိုရင်စားတာနဲ့ပေါင်တာ N5 မှာပါပြီးသားမလို့မှတ်မပေးတော့ပါဘူးအဲ့တော့ပေါ်တာနဲ့ပုတ်ပုတ်ပပနဲ့စားတာနဲ့ပေါင်တော့ပုတ်ပုတ်ပပစားလို့ရတယ်ဆိုတော့မုတ်ပွဲသီရိသာဖြစ်သွားတယ် K shocku ဆိုတာကမုတ်ပွဲသီရိသာကိုပြောတာပါ K shocku ဆိုရင်မုတ်ပွဲသီရိသာကိုပြောတာနောက်တစ်ခုကကြတော့ဝါသောစင်ဝါသောနဲ့ဆိုင်တဲ့ခန်းကြီးပေါ့နော်အဲ့တော့ခေါင်းစဉ်ကဝါသောဆိုပြီးခေါင်းစဉ်တက်ပြလိုက်ပါတယ်သူ့ရဲ့ဆွဲနီးလေးကဘယ်လိုမျိုးလဲဆိုရင်တစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ဆိုပြီးဆွဲပါတယ်ပြန်ပြီးဆွဲပြပါမယ်နော်တစ်ချက်နှစ်ချက်သုံးချက်လေးချက်ဆိုပြီးဆွဲပါတယ်အဲ့တော့ဝရဲဆိုတာကဘာပဲပြောခန္ဓာကိုကြီးသွားတာလीခန္ဓာကိုကြီးတယ်ဖြစ်တဲ့အတွက်ကြောင့်ကြီးသောခန်းကြီးလေးပါတယ်ကြီးတာမှာမှဒါကအောက်ဘက်မှာအဆက်ကလေးတစ်ဆက်ပါတာမလို့အောက်ပိုင်းကပေါ့နော်တင်မာတွေတို့အောက်ခန္ဓာကိုအောက်ပိုင်းကြီးတယ်လို့မှတ်မယ်ခန္ဓာကိုအောက်ပိုင်းဝရဲလူတွေကကြီးတယ်ပေါ့နော်ဝရဲလူတွေကခန္ဓာကိုကြီးတယ်ကြီးတာမှာမှဝပြီဆိုရင်ခန္ဓာကိုရဲ့ဒီပေါ့နော်အောက်ပိုင်းအောက်ကပေါ့နော်ခြေစလုံးတွေဟိုပေါ့နော်ခါးတွေပါတွေပို့ပြီးတော့ဝရဲလို့မှတ်မယ်နော်ခန္ဓာကိုအောက်ပိုင်းအောက်ဘက်မှာအချက်ကလေးတစ်ချက်ပါတယ်ပေါ့နော်ဝရဲဆိုပြီးဆိုရင်ခန္ဓာကိုကြီးလာပြီအဲ့တော့ကြီးတော့ခန်းကြီးပါတယ်ပါရာမမမတူကခန္ဓာကိုဟိုပေါ့နော်အောက်ပိုင်းအောက်ဘက်မှာအချက်ကလေးတစ်ချက်ပါတာမလို့ခန္ဓာကိုအောက်ပိုင်းပေါ့နော်ဘိုက်တွေပါတွေတို့အဲ့လိုခန္ဓာကိုအောက်ပိုင်းတွေဝသွားတယ်လို့မှတ်မယ်ကြီးမာတာနဲ့အောက်မှာအဆက်တစ်ဆက်ပါရင်ဝရဲလို့မှတ်ပါမယ်နော်အဲ့ဒီဝါတယ်ဆိုတဲ့ခန်းကြီးကိုတခါလေးကြာလို့ရှိရင်နဲ့သွားဖူတိုးဤလို့ထွက်တယ်ဖူတိုးဤဆိုတာကဝါတော့ပေါ့နော်တခါလေးကြာလို့ရှိရင်တိုင်းလို့ထွက်တယ်တိုင်းတခါလေးကြာလို့ရှိရင်ဖူတိုးဤလို့ထွက်တယ်တခါလေးကြာရင်တိုင်းလို့ထွက်တယ်ပေါ့နော်သူ့ကိုမြင်တာနဲ့မှတ်မိအောင်ဘယ်လိုမှတ်မလဲဩသူ့ကိုမြင်တာနဲ့ဖြစ်တယ်သူ့ရဲ့အတန်အတွက်တွေကိုဘယ်လိုမှတ်မလဲဆိုရင်ဖူလို့ခေါ်တယ်အစားအသောက်တွေကိုတိုးတိုးပြီးတော့စားလာလို့ဝါလာတယ်လို့မှတ်မယ်အတန်တော့ကဖူဆိုတော့ FOD ဖူဆိုပြီးမှတ်ထားလိုက်နော်ဖူလို့ခေါ်တဲ့အစားအစာတွေကိုတိုးတိုးပြီးတော့ဣလာလို့ပေါ့နော်တိုးတိုးပြီးစားလာလို့ဝရဲလို့မှတ်မယ်ဖူတိုးဣကဝတော့စားတာမှမှအချိန်တိုင်းစားနေတယ်လို့မှတ်မယ်နော်တိုင်းလို့ထွက်တယ်နောက်တစ်မျိုးကတိုင်းလို့ထွက်တယ်ပေါ့နော်စားတာမှမှအချိန်တိုင်းစားနေလို့ဝရဲလို့မှတ်မယ်နော်တိုင်းလို့လည်းထွက်တယ်
အဲ့ဒီဝါတော့ခန်းကြီးလေးနောက်မှာဤလေးသာထွက်မယ်ဆိုလို့ရှိရင်ဖူတိုဤဆိုတာဝါတော့ပေါ့နော်ဝါတော့ခန်းကြီးနဲ့နောက်ကခန်းကြီးကတော့မတင်ရသေးဘူးယောလို့ထွက်တယ်တိုင်ယောဆိုတာကြတော့နေမင်းဖြစ်သွားပါတယ်တိုင်ယောဆိုရင်နေမင်းဖြစ်သွားတယ်ပေါ့နော်အဲ့တော့ចောင်းသားမြဘယ်လိုမှတ်မလဲဆိုရင်နေလုံးကြီးအကြီးဖြစ်နေပြီဆိုရင်ဝါဝါတော်တော်ကြီးပြပြဝါဝါကြီးလို့ပြောကြရတယ်လေအသူမျက်နှာကြီးကလာမင်းကြီးလိုမျိုးနေမင်းကြီးလိုမျိုးပြပြဝဝကြီးလို့ပြောရလေအဲ့တော့ဝါတော့ခန်းကြီးကနောက်ကခန်းကြီးတစ်လုံးနဲ့ရောဆိုတဲ့ဟာလေးနဲ့ပေါင်းတာတိုင်ရောဆိုတာနေမင်းဖြစ်သွားပါတယ်ဝါတာနဲ့ပေါင်းလိုက်တာပေါ့နော်ဝါပြီဆိုရင်နေမင်းကြီးလိုပဲပြပြကြီးဖြစ်နေတယ်လို့မှတ်မယ်နော်ဝါတော့ခန်းကြီးကဝါတော့ခန်းကြီးနဲ့ပေါင်းလိုက်တာပေါ့နော်နေမင်းဖြစ်သွားတယ်ပေါ့နော်နောက်ခန်းကြီးတစ်လုံးကကြတော့ဗာလဲဆိုရင်ဝါပြီသွားပြီဆိုရင်ပိန်တော့ခန်းကြီးလာတယ်ပိန်တော့နဲ့ဆိုင်တော့မို့လို့ခေါင်းစဉ်လေးကပိန်တော့ဆိုပြီးခေါင်းစဉ်တက်ပြလိုက်ပါတယ်။သူ့ရဲ့ဆွဲနီးလေးကတစ်ချက်တစ်ချက်နှစ်ချက်တစ်ချက်နှစ်ချက်သုံးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်၆ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်ဒါကအမီးရှိရှိဆွဲမိသွားလို့နော်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်7ချက်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်6ချက်ခုနှစ်ချက်7ချက်9ချက်တစ်ချက်နှစ်ချက်သုံးချက်4ချက်5ချက်6ချက်9ချက်10ချက်9ချက်10ချက်10ချက်2ချက်3ချက်4ချက်5ချက်6ချက်9ချက်10ချက်9ချက်10ချက်11ချက်ဆိုပြီးရှိပါတယ်ပြန်ပြီးဆွဲပြပါမယ်10ချက်2ချက်3ချက်4ချက်5ချက်6ချက်9ချက်10ချက်9ချက်10ချက်11ချက်ဆိုပြီးရှိပါတယ်ဒါကပိန်တော့ပေါ့နော်သေးနှုတ်တော့ဆိုတဲ့အဓိပ္ပာယ်ပိန်တော့နဲ့လဲဆိုင်နေသေးနှုတ်တော့ပေါ့နော်သေးနှုတ်တော့ဆိုတဲ့ဟာလေးနဲ့လဲဆိုင်နေပေါ့နော်အဲ့ဒီခန်းကြီးလေးအဲ့တော့သူ့ကိုမြင်တာနဲ့မှတ်မိအောင်မှတ်မလဲဆိုရင်ဒါကဘာလေးနဲ့တူလဲဆိုရင်ဒါကအချီမြင်ခန်းကြီးပါအချီဆိုတဲ့ခန်းကြီးပေါ့နော်ဒီခန်းကြီးကကြတော့ဘာလဲဆိုရင်လေခွင်းခန်းကြီးပါအဲ့တော့ဘာလဲဆိုရင်အချီမြင်လေးလေခွင်းနဲ့ကိုကြသွားပြီဆိုရင်တွေ့မှာမဟုတ်တော့ဘူးလေဘာဖြစ်လို့လဲဆိုရင်အချီမြင်လေးကပိန်ပိန်တေးလေးမို့လို့သေးနှုတ်လို့မှတ်ထားပါမယ်အချီမြင်လေးလေခွင်းနဲ့ကိုကြသွားပြီဆိုရင်တွေ့မှာမဟုတ်တော့ဘူးရှားတွေ့မှာမဟုတ်တော့ဘူးဘာဖြစ်လို့လဲဆိုရင်ပိန်တေးလေးမို့လို့သေးနှုတ်တော့လို့မှတ်ပါမယ်နော်ပိန်လို့သေးငယ်လို့သေးနှုတ်လို့လို့မှတ်ပါမယ်ဒီခန်းကြီးလေးကိုတွေ့တိုင်းသေးနှုတ်တော့လို့ပိန်တော့နဲ့ဆိုင်တဲ့ခန်းကြီးလေးလို့မှတ်ပါမယ်နော်သူ့ရဲ့အတန်အတွက်တွေကဘာတွေရှိလဲဆိုလို့ရှိရင်တဲ့သူကခိုးဆိုးဤလို့လဲထွက်တယ်တခါလေကြလို့ရှိရင်ဘာလို့ထွက်လဲဆိုတော့တဲ့ခိုးမခါဤလို့လဲထွက်တယ်တဲ့တခါလေကြရင်ခိုးမခါဤလို့လဲထွက်တယ်တခါလေကြရင်ဘာလို့ထွက်လဲဆိုရင်တဲ့ဆိုင်လို့လဲထွက်တယ်တခါလေကြရင်ဆိုင်လို့လဲထွက်တယ်ပေါ့နော်အဲ့တော့ပိန်သောသေးနှုတ်သောကိုတခါလေကြရင်ခိုးဆိုးဤလို့ထွက်တယ်တခါလေကြရင်ခိုးမခါဤလို့ထွက်တယ်တခါလေကြရင်ဆိုင်လို့ထွက်တယ်ပေါ့နော်အော်ဘလို့မှတ်မလဲဆိုရင်နဲ့ဟိုဘက်ကကောင်မလေးကဆူဆူဝါဝါပဲပိန်ပိန်လေးဖြစ်နေတယ်ပေါ့နော်တချို့တွေဆိုရင်လေလုံးဝပိန်ပိန်နေတာပေါ့နော်လုံးဝမဝါပဲနဲ့တော်တော်ဆူဆူဝါဝါအယိုးလေးတောင်ပေါ်ပြီးပိန်နေတယ်လို့မှတ်မယ်ဟိုဆိုးဤဟိုဘက်ကကောင်မလေးကဆူဆူဝါဝါပဲပိန်နေတယ်လို့မှတ်မယ်ဟိုဆိုးဤဆိုတာပိန်တော့ပေါ့နော်ခိုမခါဤဆိုတာကသေးနှုတ်တော့ဆိုတဲ့အဓိပ္ပာယ်ပါခိုမခါဤဆိုတာကကြတော့သေးနှုတ်တော့ဆိုတော့ခိုမခါဤပေါ့နော်အဲ့တော့ခိုမခါဤခိုမခါဤအကိုတွေအမတွေကပေါ့နော်အကိုတွေအမတွေကတေးနှုတ်တဲ့ပေါ့နော်အကြွေလေးတွေမုတ်ဘိုးပေးလိုက်တယ်လို့မှတ်ပါမယ်ခိုမခါဤဆိုရင်အကိုတွေအမတွေကကိုငငယ်လေးတော့ဆိုရင်လေကိုကိုတေးနှုတ်တဲ့အကြွေလေးတွေ10ရို20ရို မုတ်ဘိုးပေးတယ်လို့မှတ်မယ်အကိုတွေအမတွေကကိုကိုတေးနှုတ်တဲ့အကြွေလေးတွေမုတ်ဘိုးပေးတယ်လို့မှတ်မယ်ခိုမခါဤဆိုတာသေးနှုတ်တော့ဟိုဘက်ကကောင်မလေးကဆူဆူဝါဝါပိန်နေတယ်လို့မှတ်မယ်ဟိုဆိုးကြီးကပိန်တော့တခါလေးကြရင်ဆိုင်လို့ထွက်ပါတယ်အဲ့တော့အဲ့ဒါကြောင့်မလို့ဈေးဆိုင်ကိုသွားပြီးတော့တခုခုဝယ်ရတယ်ပေါ့နော်ဈေးဝယ်ရတယ်ပိန်နေအတွက်ကြောင့်ပေါ့နော်ဈေးတောင်ဝယ်တော့ရတယ်လို့မှတ်မယ်ဆိုင်သွားပြီးဈေးဝယ်တော့ရတယ်လို့မှတ်မယ်အဲ့
အရင်ပိန်ဟာကြီးလို့ပေါ့နော်ဆိုင်သွားပြီးတော့ဆေးတောင်ဝဲသွားရဲလို့မှတ်မယ်ပိန်တော့ခန်းကြီးကတခါလေးကြာရင်ဆိုင်လို့ထွက်ပါတယ်ဆိုင်လို့တောင်ထွက်တယ်ပေါ့နော်တခါလေးကြာရင်ဆိုင်လို့ထွက်တယ်အဲ့တော့ကြည့်ကြည့်အောင်တွဲလုံးလေးတွေကြည့်ကြည့်အောင်ဒါကပိန်တော့ခန်းကြီးနောက်မှာဤလေးသာထွက်ရင်ဟိုဆိုးဤဆိုတာပိန်တော့ကိုပြောတာပါပိန်တော့ခန်းကြီးနောက်မှာခါဤသာထွက်မယ်ဆိုရင်ခိုးမခါဤဆိုတာသေးနှုတ်တော့ဆိုတဲ့အဓိပ္ပာယ်ဒါကဘာလဲဆိုရင်ဒါကပေါ့နော်ဒါကပိန်တော့ဆိုတဲ့ဟာနဲ့ဒါကပိန်တော့ဆိုတဲ့ဟာနဲ့ဒါကပေါ့နော် instruction တို့ဘာတို့လीဒါကဒီစောက်လုံရေးတို့ဘာတို့အဲ့ဒီနေရာမှာလဲသုံးတဲ့ခန်းကြီးပေါ့နော်ဒါကတော့မတင်ရသေးပါဘူး sign ခုဆိုတာဘာဖြစ်သွားလဲဆိုရင်လက်မှုအတက်ပညာဖြစ်သွားတယ်တေးနှုတ်တဲ့ဟာလေးတွေပေါ့နော်အသေးစိတ်အနုစိတ်လောရတဲ့အတက်ဟောပေါ့နော်လုပ်ငန်းဆိုတဲ့အဓိပ္ပာယ်ဒါကကြတော့ဘာလဲဆိုရင်ဒါကစောက်လုံရေးလုပ်ငန်းတို့ဘာအဲ့လိုဟာမျိုးနဲ့ sign တဲ့ခန်းကြီးလေးပေါ့နော်မတရားသေးပါဘူးအဲ့တော့သေးနှုတ်တဲ့ဟာလေးတွေကိုလောရတဲ့လုပ်ငန်းဆိုတော့လက်မှုအတက်ပညာဖြစ်သွားပါတယ်သေးနှုတ်တယ်လေအသေးစိတ်လေးလိုက်ပြီးတော့ပုံဆွဲတာပဲဖြစ်ဖြစ်ဒါမှမဟုတ်ခြိထိုးတာပဲဖြစ်ဖြစ်အသေးစိတ်လေးလိုက်လောရတာလက်မှုအတက်ပညာဖြစ်သွားပါတယ်နော်ဆိုင်ခုဆိုရင်ဆိုင်ခုဆိုတာလက်မှုအတက်ပညာဖြစ်သွားပါတယ်အဲ့တော့ဒီအခန်းမှာတော့ចောင်းသားများကိုဗာသိမိသွားလဲဆိုတော့ဒီဒီ BO file လေးမှာသိမိသွားတဲ့ငါးလုံးကပထမတစ်ခုကဗာလဲဆိုရင်အာနေတော့အာနေတယ်ဆိုတာက၄ခိုင်းက၄ခိုင်းကျိုးလေးက2ကျိုးဖြစ်ရင်တော့အမွေးဖွားဖွားလေးတွေနဲ့ပြတ်တော့မယ်ဆိုရင်အာနေတယ်လို့မှတ်မယ်နောက်တစ်ခုကကြတော့ကားတစ်စီးကိုဘယ်ဘက်ကတယောက်ဒီဘက်ကတယောက်မာတာဖြစ်ဖြစ်ဒီဘက်ကတယောက်မာတာဖြစ်ဖြစ်မမနိုင်ဘူး၄တယ်လို့မှတ်မယ်နံပါတ်3ခန်းကြီးကကားနဲ့ပေါ့နော်နုနုဆိုတဲ့ကောင်မလေးကမြေကြီးတွေလာတဲပေးလို့ပော့သွားတယ်လို့မှတ်မယ်။နံပါတ်၄ခန်းကြီးကကြတော့ဝရဲဆိုတာလူကောင်ကြီးတာကြီးတာမှမခန္ဓာကိုယ်အောက်ပိုင်းကြီးတာဝနေတယ်လို့မှတ်မယ်။နံပါတ်၅ခန်းကြီးကကြတော့အချီမြင်လေးလက်ွက်သေးဟိုကြသွားပြီဆိုရင်မတွေ့တော့ဘူးဘာဖြစ်လို့လဲဆိုရင်ပိန်လို့သေးငယ်လို့လို့မှတ်မယ်။အဲ့တော့ရှေ့မှာတစ်ပိုင်းမှာသင်ခဲ့တဲ့၅လုံးကိုပါတစ်ခါတည်းပြန်နှွှေ့ပေးလိုက်ပါတယ်။အဲ့တော့ပထမတလုံးကကြတော့နေရောလာရောထွက်လာပြီဆိုရင်လင်းမီလို့မှတ်မယ်။နောက်တစ်ခုကနေနှလုံးသားထဲမှာမတက်ရက်ပြီဆိုရင်မှောင်သွားပြီလို့မှတ်မယ်။နောက်ခန်းကြီးတလုံးကကြတော့အဲ့တော့မြေကြီးပေါ်မှာလမ်းလျှောက်မှာပဲဗဇက်ကနေပြီးတော့လူတွေကဝေးတယ်ဝေးတယ်ဆိုပြီးနှစ်ခါသုံးခါလောက်လမ်းလျှောက်မှာပဲဗဇက်ကနေထပြောတယ်လို့မှတ်မယ်။နောက်တစ်ခုကအိမ်နဲ့လမ်းလေးနဲ့နီးတယ်လို့မှတ်မယ်။နဘက်နောက်တစ်ခုကကြတော့လေးခိုင်းလေးကိုလေးခိုင်းလေးနဲ့ပေါ့နော်မြားလေးကိုအဝေးကိုမှုသွားဖို့အတွက်အလဲခန္ဓာကိုယ်အလဲမှာရှိတဲ့အတွင်းအားတွေကောင်းဖို့လိုအပ်တယ်လို့မှတ်မယ်နော်1 2 3 4 5 5ဩဒီမှာ5ပြီးသွားပြီနော်ဒါက6လာမှာ6ခွန်8 9 10ဆိုပြီးသွားမှာနော်ဒါလေးကတော့အခန်း2ရဲ့ခန်းကြီးတင်ပြသွားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်ကျောင်းသူကျောင်းသားများအားလုံးစာလေးလာတာအဆင်ပြေကြပါစေနော်